ကျွန်တော်တို့လူသားတွေရောဒီ organisms တွေရောတက်ရှိလောကအကုန်လုံးမှာဘယ်ပုံမှမတူလဲဆိုတော့ nutrition ပုံမှာမတူနေရပဲเนาะ nutrition ပုံမှာမတူနေဆိုတော့ကျွန်တော်စားသမျှအစာထဲမှာ macronutrients ဆိုခေါ်တဲ့ဆရာပြောတဲ့ ဗိုက်တာမင်းဆယ်မင်နရယ်ဆာအမှန်တော့ခွဲခြားလို့တော့မရဘူးကျွန်တော်တို့ကခွဲခြားထားတာဗိုက်တာမင်စေပါတယ်မင်နရယ်စေပါတယ်သူတို့ဟာဒီလိုရာတော့နည်းနည်းပဲလိုတယ်ဒါပေမဲ့သူတို့ကဗိုက်တာเนาะဗိုက်တာမင်ဆိုတဲ့ဟာဗိုက်တာမက်ကနစ်ဆင်စီเนาะခန္ဓာကိုယ်ထဲမှာရှိတဲ့မက်ကနစ်ဆင်စီကိုเนาะဓာတ်ပြူတွေဟာတွေနားတွေဟာတွေအဲ့တော့ဓာတ်တွေကိုကျွန်တော်တို့ကဟိုအတွက် essential လိုအပ်တယ်ဆိုတော့เนาะဗိုက်တာမင်ဆေเนาะကျွန်တော်တို့ကဗိုက်တာမင်ဆိုဘာမှလို့ပြောရင်သက်ဆောင်တန့်ဆိုပြီးတော့เนาะဗိုက်တာဆိုပြီးတော့အဲ့လိုမျိုးဘာသာပြန်နှားရှိတယ်เนาะမင်နရယ်စားတော့လွယ်လွယ်ကူကူပဲတက်တူတက်ပေါ့เนาะဘယ်ရလာလဲဆိုတော့လေအမှန်တက်တူကလာတာပါပဲเนาะဗိုက်တာမင်စားကြတော့အဲ့တော့ခုနဆရာကြီးလေးပြောသွားတယ် introductory speech မှာเนาะသူတို့ညာသွားဖြင့်synthesize လုပ်လို့မရအောင်ကျွန်တော်တို့ကအပြင်ကနေပဲစားပေးမှရတယ်เนาะအဲ့ဒီမှာဟို definition တွေပါတယ်ထားလိုက်ပါဦးကျွန်တော်တို့ဟိုအားစေးတောက်တယ်ဆိုလူတွေကလေ ထမင်းမစားဘူးအားစေးပဲထိုင်တော့အဲ့လိုဖြစ်တယ်เนาะကျွန်တော်တို့ရဲ့ concept ကအမှန် this is not the truth เนาะဒါကကျွန်တော်တို့ရဲ့ဒီ vitamins and minerals ရဲ့ just to ဒီကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတယ်เนาะဒါကတော့ဆရာဝန်တွေကတော့သိတာအပြင်လူကတော့မသိဒီ macronutrients တွေစားလိုက်တဲ့အခါမှာအဲ့တွေ chemical reaction တွေမှာသူတို့ကတရောင်းတနေရာနေပြီးတော့ပါတာအဲ့တော့လူတွေကအထင်မှားတာအားစေးလေးတောက်လိုက်အာเนาะအားစေးလေးသွားထိုးလိုက်ထိုးလိုက်တာနဲ့ချက်ချင်းအောင်အားရှိသွားအမှန် psychological effect ပဲရှိ ဟုတ်ပြီနော်အခုကျွန်တော်တို့ကဒီဟာဒီစားလိုက်တော့မှဒီထဲမှာပါတဲ့ဗိုက်တာမင်စီဒီကျွန်တော်တို့မှာ body မှာရှိရယ်နော် chemical reaction တွေကိုသွားပြီးတော့အလုပ်လုပ်ပေးတာ analytic နော်သူကသွားပြီး support လုပ်ပေးတာအဲ့တော့ဒါကခုနဆရာဟင်းပြောပြီးသားနော်အဓိက water soluble vitamin C ရယ် fat soluble vitamin C ရယ်နော်အရှိအဟိပဲ A B C D နော်အဲ့တော့ water soluble vitamin အတူမှတ်ရင် B complex နဲ့ C နဲ့ရှိတယ်နော်သူတို့အဓိကဘာလုပ်လဲ ဒီထဲမှာခန္ဓာကိုယ်ကအဓိကကျွန်တော်အများစုကခန္ဓာကိုယ်က 70% လောက်က water ဟို water ထဲမှာ dissolve ဖြစ်နေသူ့ရဲ့ properties ကနော်အဲ့တော့ဟိုခုနဆရာကြီးပြောသွားတယ်အခုတောက်လိုက်တယ်အခုပေါက်လိုက်တယ်ပြန်ပါသွားတယ်ပြန်ပါသွားပြီ B complex တွေကနော်အဲ့တော့ constantly replenish မင်းတို့ပြန်ပြန်ပြီးတော့ထပ်ထပ်တော့ဖြည့်ပေးရမယ်အဲ့တော့ B complex တွေကဘာလုပ်လဲကျွန်တော်တို့ရဲ့ energy metabolism စိမ်းမှာအဓိကအပြင်ပါတယ်နောက်တော့ first soluble vitamins ဖြစ်တယ် ACE ကကြတော့ antioxidant နော်ဒူရိုက်ကဟိုကဒီကက antioxidant anti aging နုပြိုကျန်းမာခြင်းတဲ့ခေတ်ဆိုတော့ဒါနော် vitamin D ကတော့အလုံးနမဲကြီးနေအပတ်တိုင်းလဲ vitamin D နဲ့ပတ်သက်ပြီးတော့ဟိုဒီဆွေးနွေးပွဲတွေကအများတန်းရှိနေတဲ့အတွက်ဒါကတော့လူတိုင်းသိကြပြီဒါနော် first soluble vitamin A D and K နော်အဲ့တော့သူတို့ကကြတော့ fat နော် fat ထဲမှာ soluble ဖြစ်တော့ကျွန်တော်တို့ကသူကနည်းနည်းလေးပြဿနာရှိတယ်ကျွန်တော်တို့ကငငယ်တည်းကလည်းသင်ခဲ့တယ်ဒါက toxicity ဖြစ်နိုင်တယ်လားပေါ့နော် toxicity ဖြစ်နိုင်လားဆို အဲ့တော့ဒါကလည်းဆရာဟင်းပြောပြီးပြီတချို့ကတော့ 3% ပြောတယ်တချို့ကတော့ 4% ပြောတယ်เนาะ minerals တွေအဲ့တော့ minerals တွေကလည်းတချို့ minerals ကဒီ calcium တို့ magnesium phosphate sodium တို့ potassium ဒါကျွန်တော်တို့ဟို physician တွေနေနေကတော့ဒါနေ့တိုင်း daily electrolytes စစ်တဲ့ထဲမှာလည်းပါတယ်ဟို calcium တို့ magnesium တို့ကနည်းနည်း highlight လုပ်လာတဲ့ထဲပါပါတယ်ကျန်တဲ့ဟို iron တို့ zinc တို့ iron ကတော့ဒီတိုင်းသိပြီးသားကျန်တဲ့အသေးလေးတွေ minute amount very small amount ပဲလိုတဲ့ဟာလေးတွေကြောင့်ကျွန်တော်များသောအားဖြင့်တော့မစစ်လည်းမစစ်ဖြစ်ဘူး ဒါရင်းနဲ့ပတ်သက်ပြီးတော့လည်းတိတ်ပြီးတော့ဟိုအလေးမထားမိဘူးเนาะဒါပေမဲ့သူတို့ကလည်းကျွန်တော် whole body เนาะ iron solution blood formation မှာပါတယ် calcium တို့ magnesium တို့ကလည်းဒီ muscle ဘုံတွေဒါမျိုးတွေမှာပါတယ်ဆိုတော့ဒါတွေကလည်းသူတို့ကတရောင်းတနေရာမှာ although they need only in the minute amount เนาะနည်းနည်းလေးပဲလိုတယ်အဲ့တော့အဓိကသူတို့ဘာလုပ်တာလဲပေါ့เนาะအဲ့တော့ vitamins and minerals တွေက catalyze and regulate the fundamental biological process အမှန်တော့ catalyze လုပ်တာသူတို့ကเนาะအဲ့တော့အဲ့ဓာဒီလှုပ်ချင်းအားဖြင့်เนาะအဲ့တော့ကောင်းနေတဲ့အခါမှာကျွန်တော်တို့ကမသိတာဒါပေမဲ့မကောင်းတဲ့အခါကျွန်တော် deficient ဖြစ်တဲ့အခါကြမှာเนาะ organ dysfunction ဖြစ်တယ် wound healing ကြာပါတယ်ခုနဆရာကြီးပြောပါတယ် immune state that is ကြာတယ်เนาะအဲ့တော့သူတို့ကခုနပြောဆိုကျွန်တော်က vitamin B လေးတောက်လိုက် B လေးကကိုယ့်ဘဝတဲ့ဟိုခန္ဓာကိုယ်ရဲ့ဝင်သွားတယ်သူကသူ B အလုပ်လုပ်နေတယ်အဲ့အဲ့လိုမျိုးတွေတော့မဟုတ်ဘူးကျွန်တော်ရဲ့ whole body မှာ vitamins and minerals တွေကအားလုံးကဒီ ကျွန်တော်တန်းစုံတီးဝိုင်းရဲ့ orchestra ကြီးကသူ့နေရာနဲ့သူတီးမဟုတ်တာစနစ်တကျလေးသူ့အတူပုံစံလေးဟန်ချက်ညီနေအားလုံးကအဆင်ပြေနေလာလာပါပါတေးတန်ကြီးထွက်လာတယ်ဒီလိုပုံစံနဲ့အလုပ်လုပ်နေ
no, B1 လေးတောက်လိုက်လို့ဒါလေးတစ်ခုတက်တက်ဟိုဟိုစားစားလိုက်လို့အဲ့လိုလည်းမဟုတ်ပါဘူးเนาะကျွန်တော်အစားတောက်ထဲမှာပါတဲ့ဟာတွေကလည်းတစ်ခုချင်းစီ B1 B1 တက်တက်တက်အဲ့လိုမျိုးဖြစ်နေရမျိုးလည်းမဟုတ်ဘူးเนาะအဲ့တော့ဟိုဒီတောက်ဆစ်စတီနဲ့ပတ်သက်လူတွေကနည်းနည်းလေးစိတ်ပူတော့ဗောနော်စိတ်ပူတော့ခုနကဝါတာဆိုလိုပဲဗီတာမင်စီနဲ့ဆိုလို့ရှိရင်ကျွန်တော်ကဆရာဟင်းခုနကဒါ definition တွေတော်တော်လေးရှင်းပြတာအဲ့တော့ကျွန်တော်ဘာမှသိပြောကြမလို့ RDA ဟိုဒီဒီဟိုဘူးရီရဲ့နော်ဗီတာမင်စ်ဘူးရီရဲ့မှာ RDA ဆိုတော့ USFDA approve RDA ဘလောက်ဆိုတော့ RDA ရောအများဆုံးကျွန်တော်တို့ဒီဗိုက်နျူထရီယန့်စ်တစ်ခုဟာ RDA ဘလောက်ဆိုတာသိတယ်ဒါသူဒီနော်မယ်ဗဲလူတွေမှာဝင်နေတယ်ဆိုတော့ဘာမှမဖြစ်ဘူးအဲ့တော့ RDA အစတရာတောက်တာတော့သူကပြဿနာမရှိဘူးပဲခေတ္တကောင်းနေတယ်နောက်ဖက်ဆိုလိုပဲကြောင့်ဆယ်စားလောက်ပဲရတယ်ထရစ်အဲလီမန့်ဆေးအားကြောင့်သူတို့
Nyahdo apa jenah vitamin C ya? Apa yang ni sih ya? Jenuh ye food, no? Food cehi mahwe, jika ada pare. Aku nak awak susah macam ni, amir yang pujar. Tapi tu pujar dengan apa leh solo? Jika tu le, aku nak siapa yang pujar? Jenuh lihat apa cah dah pujar ni le, vitamin C, destroy cehi ni, easily destroyable, pujar dengan. Kalau jenuh apa jual ni, tu curi ya, lemkam. Azi, tu curi siapa ni le? Azi piya malu, malu, malu. Every time cerita saya ini sih, hari palu malam tau pa, mau pa. Kusan ini hara di, no, tiap-tiap long laut eh, pada me very diet kusan ini solusi, ya, jono apa bahagia dengan si. Kami saya ini pada dulu jono fast food kusan ini ada, no, jono ye, oh, kesian ni sah tau pula, piamiru cibu lalu, no, lo, dari aja di function atau dua bawa, menu resia jaro di. Mak at kah lara, no biji ani lara bawa. Ini tema pada tadu tadi, through the food chain ani disen kanak gurau pun lah biro. Lo, tercu mineral sih ale, lure tercu aro, melure ne, lure minyak amau, ini tepu melure hari le sih. Lo, di hari ale jenuh body mekanisme ni konoma panen lah, no. Lo, dah history of vitamin C jenuh neneli dia biro highlight lupa. Sasa jenjuh lah, jono vitamin C bo, no, siapa ini leh dekah vitamin C jom piobu bar. Tangkunya laut ya, no, ini mah, temo dari maskavi suraya satu ide, no, nampai jah jono vitamin suraya leh siapa ikut nawa introductory speech mah piobu bar. Aman sasa jono vitamin mo, no, I E bar, no, E mean eh vitamin sura the organic substance essence of the life, no, ya, that sound dia pemalu piobu, that sound, that go. Tetapi ubah cipta hari ini sudah jualan. So, eh, fan, polis, no, polis kami sah sah itu tuh itu. So, ai vitamin sudah sah sah jen di orang itu jualan. No, banyak orang imun ini memang hobi jadi orang ini lepas itu vitamin sudah, no, jangan dua orang, no. So, no banyak di vitamin sudah tuh sih ini tuh lari, siapa yang jual ke orang, no, D tuh dia, E tuh dia, no. Jadi tuh yang Nobel Prize ini banyak jari, no, tungsi ngalor mah. Di tangguh atau saya ngalau, mah terorli vitamin susu ni entri doa bi. Eh, ini apa yang jauh? Tujuh kali saya apa yang maju? Ada vitamin C, koma sheli, no musum, musum, musum. Kau ni bau mian suan ni teruk dah jahre, no. Lo di tangguh ngah saya apa yang? After World War II, apa yang ni asal? Di very very big market, no. Dah iya. Eh, jenuh doa. Aku lunai lalu sih sentuhan sebal ini. Eh, asil ini. Nengah jahat jangan lalu biar pilih esu. No, atau anak dia rumah cakap food supplement ini web jauh barai, ubat dia kau dah jauh luar, no? Atau, nak bayar jauh, pada mi di setiri dua macam, jenuh apa bahu, jauh lagi esok, di nutrition, no, starvation ni pade nutrition ni pade, fenomena ni sejam pade, eh ma, deficiency ni jenuh atau lori tu ibarai dia, dari u supplement lalu ye, no, kena macam jenuh food ini macam barai, tu tu, dari alam lau pun mesti lusi. No vitamin deficiency ni macam ni esok, no bayar ma. Government sih ani mah tu rules and regulation ni, fortification, food fortification so, no, no rema vitamin D bar meru, calcium blood bar meru, alu supplement ni di, vitamin E teh meru, dah mula ni tu recommend lau dah. Lau dah biro dah me, kena aro deficiency macam dah aro ti dah. Dah me kena tau yang oh supplementation tau yang oh, eh kena siapa yang jawab cardiovascular health mablu, no, brain health mablu. No, dalam juli ni, pula juga kau nak mula asal. Tapi, pemain supplementation urut itu dua, tapi dia orang komen belum.
Zifam, caring for well-being.